ဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေအားလုံးကျမ်းမာချမ်းသာကြပါစေဘေးပရာတွေကင်းကွာပြီးလူဝါဆန္ဒတွေပြေဝကြပါစေမိုးဆန်းပန်းလေးလိုအစင်ထာရလန်းဆန်းကြပါစေစိတ်သွားတိုင်းကိုပါကြပါစေအပူပင်တွေအားလုံးကိုခွာချပြီးတော့ကိုယ့်ဘဝမှာအေးချမ်းခြင်းအစ်စ်အမှန်တွေနဲ့ဘဝရဲ့ပန်းနိုင်တွေကိုရှောက်လန်းနိုင်ကြပါစေရင်ထဲမှာရှိနေတဲ့အပူတွေတောကတွေပပျောက်သွားပြီးဆရာကောင်းတမကောင်းတွေရဲ့လက်ညှိုမှုနဲ့ဖျားအရေးတရားအရေးတန်ခါအရေးမှာအေးချမ်းခြင်းအစ်စ်အမှန်ကိုရပြီးပြုံးပြုံးရွှင်ရွှင်ဖြင့်တာသနာပြုနိုင်ကြပါစေချစ်သူခင်သူတွေပေါများကြပါစေမရှိစကားမကြားရပဲလက်ဖျားမှာရွှေတီးငွေတီးပြီးတာသနာပြုနိုင်တဲ့အမျိုးကောင်းသားအမျိုးကောင်းသမီးတွေဖြစ်ကြပါစေလို့ဥစွာပထမဆုတောင်းမြတ်တာပို့တာပေးပါရခင်ဗျာကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေကိုဒီနေ့ကျွန်တော်ပြောပေးမယ့်ဗီဒီယိုဖိုင်လေးကတော့အပူငိမ့်စေသောဓာတ်ရိုက်ဓာတ်ဆင်အကြောင်းတွေကိုပြောပြမှာပါဓာတ်ရိုက်ဓာတ်ဆင်ဆိုတဲ့အဓိပ္ပာယ်ကတော့ကျွန်တော်တို့ကိုယ်မှာရှိတဲ့အညံ့တွေကိုပျောက်ပြီးတော့မှကက်ကင်းနမိတ်တွေကိုယူပြီးတော့ဓာတ်သွားဓာတ်လာတွေနဲ့ဓာတ်ရိုက်ဓာတ်ဆင်လုပ်ခြင်းကိုခေါ်တာပါကိုယ့်ရဲ့အညံ့တွေကိုကင်းစင်လွင့်ပျောက်ပြီးတော့ကိုယ့်စီကိုအကောင်းနေကြရလာအောင်လို့အတိတ်တပောင်နမိတ်ဆောင်တဲ့သဘောတွေကိုပြောတာပါပြောရမယ်ဆိုရင်တော့ဝိဇာနီတနည်းထဲမှာပါနေတဲ့ဓာတ်ရိုက်ဓာတ်ဆင်နီးနဲ့ကိုယ့်ရဲ့အပူအပင်တွေကိုငြိမ့်အောင်ဘလို့လုပ်တဲ့နေဆိုတာကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေဖေဖေမေမေဦးကိုကိုတော်တော်မမညီလေးညီမလေးတွေကိုပြောပြစေချင်တဲ့ဆန္ဒနဲ့ဒီဗီဒီယိုဖိုင်လေးကိုထုတ်လွှင့်ပြသပေးခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေရဲ့ရင်ထဲမှာတောကအပူတွေအမျိုးစုံရှိကြတယ်ဆိုတာကျွန်တော်ခံစားလို့ရပါတယ်လူမှန်ရင်အပူနဲ့မကင်းဘူးဆိုသလိုအပူတစ်ခုအမြဲတမ်းရင်ထဲမှာကိန်းအောင်နေတယ်ဆိုတာကျွန်တော်သိပါတယ်လူတစ်ခုပူမှုရတဲ့စက်ကလေးဆိုသလိုကိုယ့်ရင်ထဲမှာပူပန်နေရတဲ့အပူတွေအပင်တွေဒုက္ခတုခတွေကိုခွာချနိုင်ဖို့အတွက်ကျွန်တော်ရဲ့ဒီဗီဒီယိုဖိုင်လေးကအများကြီးအထောက်အကူပြုမှာပါဒါကြောင့်ကျွန်တော်ရဲ့ဒီဗီဒီယိုဖိုင်လေးကိုဆက်သွားကြရအောင်ခင်ဗျာအပူအပင်တွေကိုငြိမ့်စေနိုင်သောဓာတ်ရိုက်ဓာတ်ဆင်နည်းအလုံး10နည်းကျွန်တော်ဒီဗီဒီယိုဖိုင်မှာတင်ပေးပါမယ်10နည်းလုံးလောက်ဆရာမလို့ဒါပေမဲ့3နည်းလောက်တော့လုပ်ပါခင်ဗျာအထူးသဖြင့်3နှစ်လောက်လုပ်လိုက်တယ်ဆိုရင်လုံလောက်တယ်ဗီဒီယိုဖိုင်လေးကိုတခြားလေးနားထောင်ကြပါတချို့နားမလည်ပဲနဲ့ Viber မှာလာမေးတဲ့အခါကျတော့လေအချိန်ကြီးကုန်တာပေါ့နော်ပြောချင်တဲ့အတိအပယ်ကကျွန်တော်က Viber ကိုတစ်ခေါက်ဝင်ဖို့ဆိုရင်အကြာကြီးဆောင်ရတယ်ကျွန်တော်ရှိမှလူတိုင်းတက်နေတဲ့လူဒီအတက်တွေအရာဆိုရင်ကျွန်တော်ကိုမေးထားတဲ့သူတွေကျွန်တော်ကချက်ချင်းမဖြေနိုင်လို့ရှိရင်တို့50ရဲ့ကြာသွားတဲ့အခါကျရင်ဒီလောက်ရမယ့်ဟာတွေကလူတွေကကြားချင်းသာလုပ်ချင်တာကြာရင်မလုပ်ချင်တော့ဘူးလေနော်အဲ့တော့စိတ်တွေပေါ့သွားမှဆိုလို့ဒီဗီဒီယိုဖိုင်ထဲမှာလုတ်ပုံလုံနီးကင်ပုံကင်နီးအစအဆုံးအသေးစိတ်ကျွန်တော်ပြောပြထားမယ်တခြားနားထောင်တော့တခြားလေးလိုက်လုပ်ပေးပါခင်ဗျာเนาะ။ဘာလဲဆိုတော့ကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေကိုအပူငိမ့်စေချင်တာ၊အေးချမ်းစေချင်တာခင်ဗျာ။ချစ်တော်ဓမ္မမိတ်ဆွေတွေကိုအေးတဲ့ရောက်စေချင်တာအဲ့ဒီသဘောပါပဲ။ကျွန်တော်တို့လူသားတွေကအဓိကဘာကြောင့်ပူရလဲဆိုတော့အထူးသဖြင့်လက်လာပါကြောင့်ပူရတာ။လက်လာပါနှစ်မျိုးရှိတယ်။ကျမ်းမာရေးလက်နဲ့စီးပွားရေးလက်ပေါ့။ကျမ်းမာခြင်းဒီလက်တပါ။ကျမ်းမာခြင်းဟာခန္ဓာကိုယ်လက်လာပါတွေဖိတ်ခေါ်နေတယ်လို့ပဲ။ပြီးရင်စီးပွားရေးလက်လာပါ။အဲ့တော့လက်လာပါရွှင်ဖို့အတွက်ကျမ်းမာဖို့အတွက်ကိုအဓိကဇီဝကမန္တန်တော်နဲ့အတူရှင်တေဝလိဂါထာတော်ကိုရှင်းပါမှာပါ။ဇီဝကမန္တန်တော်ကတော့ကျမ်းမာဖို့အတွက်ကကွယ်ပေးမယ်ရှင်တေဝလိမန္တန်တော်ကတော့ကျွန်တော်တို့လက်လာပါတွေကိုဖိတ်ခေါ်ပေးတယ်။အဲ့တော့လူကလက်ကောင်းရင်ကျမ်းမာမှာလက်ရွှင်ရင်အဆင်ပြေမှာအပူငိမ့်မှာပဲ။အဲ့တော့လက်လာပါကောင်းဖို့အတွက်အဲ့ဒီဂါထာနှစ်ခုကိုအခုကျွန်တော်ပြောတဲ့မန္တန်တိုက်ရိုက်ဓာတ်ဆင်တွေလုပ်တဲ့အခါမှာအမြဲတမ်းအသုံးပြုရမယ်။ရှင်တေဝလိဂါထာတော်က9ခါရွတ်ရမယ်။ဇီဝကမန္တန်တော်က17ခါရွတ်ရမယ်။အဲ့ဒါရွတ်ပြီးမှကျွန်တော်အခုပေးတဲ့ညွန်ကြားတဲ့အချက်လက်လေးတွေကိုထစပြီးတော့လုပ်ရမှာပါ။မကြီးသည်အမေကကွန်းသီးလုံးနှလုံးခံအဲ့ဒါကိုဖန်ခွက်ထဲထည့်မယ်ထညက်ခုနှစ်ခဲထည့်မယ်ရေတံဘူးဟာရေတံဘူးတဘူးရေတံဘူးပူကြီးတဘူးရဲ့အဲ3ပုံပုံ2ပုံလောက်ထည့်မယ်အဲ့ဒါကိုရေစိန်ထားမယ်ရေစိန်ထားပြီးအဲ့ထညက်နဲ့မကြီးမနဲ့စားလေးနဲ့ထည့်ပြီးတော့ဖြော်လိုက်မယ်ဖြော်ပြီးတော့အဲ့မကြီးဖြော်ရည်ကိုဖျားကိုကတ်မယ်ပြီးရင်ပြန်စွန့်မယ်ပြီးရင်နေပူထဲကိုထွက်မယ်မိမိအနေငယ်တောက်မယ်ပြီးရင်မိမိရဲ့အရေးပုံမကြီးဖြော်ရည်ကိုလောင်းချလိုက်မယ်မကြီးဖြော်ရည်ဆိုတာအပူတွေကိုငိမ့်စေတဲ့အရာအပူတွေကိုငိမ့်သွားအောင်လို့အဲ့ဒီမကြီးဖြော်ရည်အဲ့ဒါလို့လောင်းချပေးလိုက်ရမယ်အဲ့ဒါနံပါတ်1အဲ့ဒီအချိန်မှာခုနကကျွန်တော်ပြောသလိုရှင်တေဝလိဂါထာနဲ့ဒီဇီဝကမဏ္ဍတော်ဂါထာကိုရွတ်ဖို့လိုအပ်တယ်ဒါမှလက္ခဏာရှင်တို့ရဲ့အပူတွေငိမ့်သွားမယ်အဲ့ဒီအပူတွေငိမ့်သွားဖို့တကူလှုပ်တဲ့နေ့ကဘယ်နေ့ဖြစ်ဖြစ်ရတယ်ဒါပေမဲ့အကောင်းဆုံးနေ့ရတော့အင်္ဂါနေ့တရားပို့ကောင်းတယ်အင်္ဂါနေ့ဒီမှာအခုကျွန်တော်ပြောတဲ့အပူငိမ့်စေမယ့်အစီအရင်ကိုမဖြစ်မနေလုပ်ကြည့်လက္ခဏာရှင်တို့မြတ်စွာဘုရားကိုအပူငိမ့်အောင်လို့မကြီးဖြော်ရီကတ်တဲ့ဂုဏ်တော်ကျေးဇူးကိုရှင်တေဝလိဂါထာတော်နဲ့ဒီဇီဝကမန္တန်တော်ဂါထာတော်ရွတ်တဲ့ဂုဏ်တော်ကျေးဇူးကြောင့်တင်းတို့ကျမ်းမာလာမယ်ချမ်းသာလာမယ်လက်လာပါလိမ့်မယ်ဒါကနံပါတ်1ခင်ဗျာနော်
နံပါတ်2ကတော့ထောပတ်တီတလုံးထောပတ်တီတလုံးမဲ့မဲ့လေးဝယ်ပြီးတော့ထောပတ်တီကိုခွဲမယ်ထောပတ်တီတဲ့ကိုလက်ဖက်စားစွန်းလေးနဲ့7မီညီမိုးအတွက်တခြား7စွန်းထည့်မယ်နှုတ်စီကအနည်းငယ်3စွန်းထည့်မယ်စားလေးအနည်းငယ်ထည့်မယ်အဲ့ဒါကိုတခြားလေးပေါက်မယ်ပေါက်ပြီးတော့ဖျားကိုကတ်မယ်နေရိတ်ထဲကိုထွက်မယ် sorry နေပူထဲကိုထွက်မယ်အဲ့ထောပတ်တီပေါက်ထားတဲ့ဥစားလေးကိုဖျားနေပြန်စွန့်တဲ့ခါကျရင်ကိုကအနှဲငယ်စားမယ်စားပြီးရင်ကြံတဲ့အနစ်တွေကိုကိုယ့်ရဲ့နေရိတ်နေပူထဲမှာရှိနေတဲ့ကိုယ့်ရဲ့အရေကိုအနှဲငယ်ပတ်ဖြန်းလိုက်မယ်ရေဖြော်ပြီးဖြန်းလဲရတယ်အဲ့ဒါကလက္ခဏာရှင်ရဲ့အရေပေါ်ကိုထောပတ်ဒီအနစ်ပြန်ကျသွားပြီဆိုတာနဲ့ချီချူးထောပနာပြုခြင်းခံရမယ်ငွေတွေထောလာမယ်လက်လာပါတွေကောင်းလာမယ်ငွေဝင်လန်းတွေပိုကောင်းလာလိမ့်မယ်ခွတားကလည်းမကြီးဖြော်ရီကိုကိုယ့်ရဲ့အရေးကိုလောင်းလိုက်တဲ့အတွက်ကြောင့်အပူတွေငြိမ်သွားမယ်အခုလည်းထောပတ်တီကိုလောက်လိုက်တဲ့အတွက်ကြောင့်ကိုယ့်ရဲ့ခန္ဓာကိုယ်ကလက်လာပါတွေရှိပြီးကက်ကင်းကြပြီးငွေကြီးဥစ္စာတနာထောလာမယ်အထူးသဖြင့်ဝေငွေလက်လာပါတွေကောင်းလာလိမ့်မယ်ခင်ဗျအဲ့ထောပတ်တီနဲ့ပတ်သက်တဲ့ရေရာကတော့စနေနေ့လိုနေ့မျိုးတွေမှာလုပ်ရင်ပိုပြီးကောင်းပါတယ်ခင်ဗျနံပါတ်3အနေနဲ့ကတော့ဓာတ်ဖူးအဟောင်းတစ်လုံးပေါ့နော်ဓာတ်ဖူးအဟောင်းတစ်လုံးကိုလက်ထဲမှာကင်မယ်အဲ့ဒါလဲနေပူထဲမှာသွားပြီးတော့ရက်မယ်ပြီးရင်မင်ကန်ဆက်ကူကျွန်တော်တို့မိုင်းခံဆက်ကူမင်ကန်ဆက်ကူလို့လည်းခေါ်တယ်ကျွန်တော်တို့ချဲပေါင်ချားတွေပါရေအောက်ကတစိမ့်ကြံကိုရေတဲ့ဆက်ကူကိုခေါ်တာပေါ့နော်အဲ့တော့ကျွန်တော်တို့ကအောက်ကအဲဆက်ကူအဖြူအလဲခါမှာကာဗွန်လို့လည်းခေါ်တယ်မင်ကန်ဆက်ကူခေါ်တယ်အဲ့ဒါအလဲမှာတည်းအပေါ်မှာဆက်ကူဖြူတင်တင်ပြီးလို့ရှင်မိမိရဲ့လက်နဲ့မိမိဖြစ်ချင်းဆုံးသောဆန္ဒ3စုကိုရေပြီးသွားလို့ရှင်အဲ့ဒီမင်ကန်ဆက်ကူအလဲမင်္ဂန်ဆက်ကူဒီအခုကျွန်တော်တို့ကာဗွန်ခေါ်တာပေါ့နော်အဲ့ဆက်ကူကိုယူလိုက်တာကျွန်တော်တို့အပေါ်ဆက်ကူကိုလည်းမယူဘူးအောက်ကအခန့်ကြံခဲ့တဲ့ဆက်ကူကိုလည်းမယူဘူးဒီအခုလက်ရှိရေးကြားထဲမှာခံထားတဲ့မင်္ဂန်ဆက်ကူကိုပဲယူပြီးတော့ဓာတ်ဖူးထဲကိုထည့်လိုက်တယ်ပြီးအဲ့ဓာတ်ဖူးထဲကိုပြားရည်အနှဲငယ်ထည့်ပြီးတော့ဓာတ်ဖူးကိုကင်ပြီးတော့ရှင်တေဝလိဂါထာနဲ့ခုနကကျွန်တော်ပြောတဲ့ဇီဝကမန္တန်တော်ဂါထာကိုယူမယ်ပြီးအဲ့ဓာတ်ဖူးကိုရည်မျောလိုက်ပါခင်ဗျအဲ့ဒါကတော့ကြာတာပရိနိမာလို့ရင်ကောင်းပါတယ်ခင်ဗျเนาะနံပါတ်4ကတော့ဖနက်အဟောင်းတရံကိုစွန့်ပြစ်ရမယ်ကိုယ့်ရဲ့လက်ထဲမှာဖုံးကြီးစီးဖနက်အစ်တရံကိုဝယ်ပြီးတော့နေပူထဲမှာပဲနေရမယ်ဖုံးကြီးအကြွအလာကိုစောင်းရမယ်စွန့်ခံနေတဲ့ကိုတော်တပားပားလာပြီဆိုတာနဲ့ပြေးပြီးကိုယ့်ရဲ့ဖနက်လေးကိုချုပ်ပြီးအဲ့စွန့်ခံနေတဲ့ကိုတော်ဖုံးကြီးစီးဖနက်တရံလှူလိုက်ပါပြီးရင်ချက်ချင်းကိုယ့်ရဲ့ဖနက်ကိုရောက်တဲ့နေရာမှာစွန့်ပြစ်လိုက်ပါဖနက်အဟောင်းကိုပြီးရင်ကိုယ်အစ်တပြန်ဝယ်စီလိုက်အဲ့ဒါဆိုရင်အခွင့်လန်းအစ်တတွေပေါ်မယ်လမ်းကြောင်းအစ်တတွေပေါ်မယ်ဘဝရဲ့တိုးတက်စရာလမ်းကြောင်းကိစ္စတွေပေါ်လာလိမ့်မယ်အဲ့ဒီဖနက်ကိစ္စကတော့တောက်ကြနေမှာလို့ပို့ပြီးတော့ကောင်းပါတယ်ခင်ဗျာနော်အဲ့ဒါအပူတွေကိုငိမ့်စီတဲ့ကိစ္စတွေပါနောက်တစ်ခုကတော့နံပါတ်5အချက်ကတော့ကျွန်တော်တို့မိသီးအစ်စ်နှလုံးဝယ်ရမယ်ခင်ဗျတိုင်ကက်နာရီတစ်လုံးဝယ်ရမယ်အဲ့လေးကိုလက်ထဲမှာကင်ပြီးတော့မှခုနကကျွန်တော်ပြောတဲ့ရှင်သေဝုလိဂါထာတို့ဇီဝကမန္တန်ဂါထာတို့ကိုယူပြီးတော့ဖုံးကြီးကြောင်တစ်ချောင်းကိုသွားပြီးမိသီးအစ်စ်နှလုံးနဲ့တိုင်ကက်နာရီတစ်လုံးနဲ့လှူပေးပါမိသီးအစ်စ်နှလုံးလှူတဲ့အတွက်ကြောင့်ကိုယ့်ရဲ့အပူပင်တွေပပျောက်ပြီးကိုဟာကြီးမှာကိုယ့်ရဲ့ပတ်ဝန်းကျင်လည်းမှာကိုဟာလင်းထင်းတဲ့သူတော်ကောင်းတယောက်အဲဘယ်လိုခေါ်မလဲထွန်းလင်းတဲ့သူတယောက်ဖြစ်လာလိမ့်မယ်တိုင်ကက်နာရီတလုံးကိုမိမိရဲ့စိတ်ပိုင်းဆိုင်ရာကနေဆရာတော်ဖျားကိုသွားလူတဲ့အတွက်ကြောင့်ကို့ဘွားရဲ့ကံကောင်းတဲ့အချိန်တွေအညံရောက်လာမယ်ကို့ဘွားရဲ့မကောင်းတဲ့အချိန်တွေကိုကြော်လွားသွားပါလိမ့်မယ်ခင်ဗျာနော်အဲ့ဒါလက္ခဏာရှင်တို့အတွက်ကံကောင်းစီတဲ့အချက်အလက်တွေပါနံပါတ်6အနေနဲ့ကတော့ပြက်ကရင်တရွက်ကဖုံးကြီးဆောင်ထီးတလက်ကဆန်လေးပြည်ရဲ့လက်ထက်မှာကင်ထားပြီးတော့ရှင်တေဝလိဂါထာတို့ခုနကပြောတဲ့ဇီဝကမန္တန်တို့ကိုယူမယ်ပြက်ကရင်နဲ့ဖုံးကြီးဆောင်ထီးတလက်ကိုတော့ဆရာတော်ဖျားဆွန့်ခံတဲ့ကိုတော်ကိုလောင်းလူလိုက်ရမယ်ခုနကဆန်လေးပြည်တော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့အစစ်မပြေဘူးလို့ထင်တဲ့အတိုင်းဝိုင်းနေတဲ့ပတ်ဝန်းကျင်သားလေးမှာသွားပြီးမနဲ့စောစောထပြီးတော့အဲ့ဆန်လေးပြည်ကိုပန်းတကူပြစ်ဆန်လေးပြည်ပန်းတကူပြစ်တဲ့နေ့ပြက်ကရင်နဲ့ဖုံးကြီးဆောင်ထီးလူတဲ့နေရာတရက်ထဲဖြစ်ရမယ်အဲ့ဒါနံပါတ်6ချက်ပေါ့နော်နံပါတ်ခွန်အနေနဲ့ကတော့ငါတက်တာ3ဘူးဘဲဥအစိမ်းက2လုံးအဲ့ဒါကိုမိမိရဲ့လက်ထက်မှာကင်ထားပြီးတဲ့အခါကျတော့မြောက်အရက်ကိုမျက်နာမူပြီးတော့အောင်စီအောင်စီကိုအကျိန်30ခေါ်ရမယ်ပြီးရတဲ့အဲ့ဒီငါတက်တာ3ဘူးရောဘဲဥစိမ်း2လုံးကိုရောကြာသာပရိနံအပင်အောက်ကိုရှာပြီးတော့ပြစ်ပြရမယ်ကြာသာပရိနံကတော့ပဖပပမပရောက်ပင်ပင်ငယ်ပင်ဗန္နာပင်အဲမကြီးပင်ပေါ့နော်အမတ်ချစ်စုတရက်ပင်တို့အကြာသာပရိနံစတဲ့အပင်အောက်တွေမှာသွားပြီးတော့အဲဒီငါတက်တာတိမ်ဘူးနဲ့ဘဲဥအစိမ်းနှလုံးကိုစွန့်ပြစ်ပြရမယ်ပန်တကူဒါတော့နံပါတ်ခွန်အချက်ပါနံပါတ်8ကတော့ခေါင်းအုံအစွတ်အစ်စ်တလုံးဝယ်ရမယ်အဟောင်းတလုံးကိုလဲထုတ်မယ်အဟောင်းကိုလဲပြီးတော့အစ်စ်ကိုစွတ်ပြီးတော့အဲ့အစ်စ်ထဲမှာကိုယ်ရိုးခုနရိုးထည့်ထားဖို့လိုအပ်တယ်အဲ့ဒါကိုကျွန်တော်တို့နေပူထဲမှာခေါင်းအစွတ်ကိုချွတ်ပြီးတော့အစ်စ်လဲရမယ်ပြီးမှနေပူလမ်းပြီးညရောက်တဲ့ခါကျမှအဲ့ခေါင်းအုံကိုယူအိပ်ရမယ်ခင်ဗျနံပါတ်9ကတော့ကျွန်တော်တို့နေမင်းပုံတစ်ပုံလမင်းပုံတစ်ပုံကိုကျွန်တော်တို့မိထုပုံဖိုတိုစတက်လေးဆွဲမယ်ဆွဲပြီးရင်အဲ့ဒီနေမင်းပုံနဲ့လမင်းပုံကိုလက်ထက်မှာကင်ထားပြီးတဲ့အခါကျတော့သူရိယနေမင်းကိုတိုင်တဲတဲ့ဂါထာကို10ခါရွတ်ရမယ်ပြီးရင်ခုနကကျွန်တော်ပြောသလိုပဲ
ရှေသေးဝလိဂါထာတော်နဲ့ဒီဟိုဇီဝကမန္တန်တော်ဂါထာတော်တွေကိုယူပါမယ်ဒါဆိုရင်နေမင်းလိုထွန်းလင်းတောက်ပပြီးလာမင်းလိုအေးချမ်းလာပါလိမ့်မယ်ခင်ဗျအဲ့ဒါကတော့ဘယ်နေ့မှလုပ်ရင်ကောင်းလဲဆိုရင်တင်းငွေတွေလိုနေမျိုးတွေမှလုပ်ရင်အရန်ကောင်းပါတယ်တပတ်တစ်ဆယ်ကတော့ရေကန်ရှိတဲ့နေရာတစ်ခုကိုသွားပြီးတော့အဲ့ရေကန်မှာကြာလဲရှိရမယ်ကြာရှိတဲ့ရေကန်တစ်ခုကိုတွေ့ပြီးဆိုလို့ရှင်အဲ့နေရာမှာရက်ပြီးတော့မှမင်္ဂလာတုတ်ပိဋ္တော်လေးကိုတစ်ခေါက်ယူရမယ်ပြီးရင်ခုနကပြောတဲ့ရှင်သေးဝလိဂါထာနဲ့အတူဇီဝကမန္တန်တော်ဂါထာလေးကိုယူမယ်အဲ့ဒီနေ့မှာတရဝါတစ်ကောင်းကောင်းအသက်ကယ်ကိုကယ်ရမယ်အထူးသဖြင့်ငါတို့ကြက်တို့ငှက်တို့တစ်ခုခုတရဝါအကောင်ရဲ့အသက်ကိုကယ်ပြရမယ်ဒါတော့နံပါတ်30ပါနံပါတ်1ကနေ30ဤအချက်10ချက်လုံးကလူကြီးမင်းတို့ရဲ့အပူတွေကိုပပျောက်စေဖို့အတွက်အပူငိမ့်စေမယ်ဓာတ်ရိုက်ဓာတ်ဆင်ရတရားတွေပါ10ခုလုံးလိုက်လို့ရမှာမျိုးမဟုတ်ဘူးကိုယ်လောက်ရလွယ်ပြီးကိုယ့်အတွက်ဝင်းဒိုးဝင်ပုံမဖြစ်မဲ့အရာ3ခုလောက်ကိုပဲလုပ်ဘယ်အချက်တွေကိုပဲလုပ်လို့လက္ခဏာရှင်တို့အနေနဲ့ရှင်သေဝုလိဂါထာတော်ကိုယူရမယ်ဇီဝကမန္တန်တော်ဂါထာတော်ကိုယူရမယ်အဲ့ဒါလုံးဝမမေ့ပါနဲ့ခင်ဗျာနော်အထက်ပို့ပြီးတော့ကံကောင်းအောင်လို့အထက်မှာအောက်မှာယူရမယ်တချို့အချက်လေးတွေတချို့အချက်လေးတွေမှာကြတော့ဂါထာလေးတွေပါတယ်အဲ့ဒါလေးတွေလိုရင်တော့ကျွန်တော်ရဲ့ Fiverr မှာလာတောင်းပါလက္ခဏာရှင်တို့ရဲ့ဖုံးကံတက်ဖို့အပူတွေငိမ့်ဖို့အတွက်ကျွန်တော်ဆရာခွန်တာကျုံနဲ့အဘဝိဇ္ဇာဖျားတွေပို့တာတဲ့မြစ်တာကိုရပြီးအပူငိမ့်စေတော့ဓာတ်ရိုက်ဓာတ်ဆင်ကြစေမယ်ဤရတရာအစီအရင်တွေကိုလုံနိုင်ကြပါစေလို့ဆုတောင်းမြတ်တာပို့တာပေးပါတယ်ခင်ဗျာအားလုံးကျမ်းမာချမ်းသာကြပါစေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ